အဖွားအားတဲ့ရေခဲနားမှာတယောက်တည်းပေါ့နော်စကားပြောနေတယ်နေ့တိုင်းလိုလိုပဲတဲ့သာသမီတွေကမေးကြည့်တာပေါ့နော်အမေဘလူတွေနဲ့စကားပြောနေတယ်လို့မေးတဲ့ခါမှာအဖွားကပြန်ပြောတာကတေဆုံးသွားတယ်တဲ့အာဆွေမျိုးသားချင်းတွေကငါစကားပြောနေတာလည်းလုံးမမြင်ဘူးလားငါအရှိမအလုံးမတည့်ရိုက်ပြီးတော့ငါနဲ့ပြောနေတယ်မတွေ့ဘူးလားဆိုပြီးတော့အဖွားကပြန်ပြောတယ်တဲ့ခါတည်းဆိုရင်လည်းအဖွားအဝတ်စားလည်းမွေးပဲတဲ့ပေါ့နော်အဝတ်ပလာကြီးနဲ့အဲ့ဒီမှာထိုင်ပြီးတော့စကားတွေတဲ့ရေခဲနားမှာတောက်တွားပြီးတော့ပြောတယ်တဲ့ပြီးတော့သူတို့မေးရပေါ့နော်ဒီ neck ကိုယုံကြည်ကိုးကွယ်မှုကလည်းတော်လေးကမှအာသန်တာကိုလည်းတွေ့မြင်ရတယ်ပေါ့နော်ဒါကြောင့်ဒီဖြစ်ရည်တွေနဲ့ပတ်သက်ပြီးတော့ပေါ့နော်အားလုံးပဲမင်္ဂလာပါခင်ဗျာအဲဒီညတင်ဆက်ပေးမှာကတော့ဆရာမော်ဘလာပဲဖြစ်ပါတယ်ခင်ဗျာအဒီအပိုင်းအတွင်းကျွန်တော်လည်းဆရာမော်ဘလာရဲ့ဗီဒီယိုတွေကိုမတင်ဆက်မပေးတာဆိုရင်အတော်လေးကြာတယ်ပေါ့နော်ဘာလို့မတင်ဆက်မပေးတာလဲဆိုတော့ကဆရာမော်ဘလာကုဒီနောက်ပိုင်းမှာပေါ့နော်ကုသတဲ့ပြောရကုစင်နေရဆိုလို့ရှိရင်တယောက်နဲ့တယောက်ဖြစ်စင်နေကအတော်လေးကိုမှဆင်တူလာကိုမြင်တွေ့လာရတယ်ပေါ့နော်ဟိုရင်တော့ဆရာမော်ဘလာကုသပေးတဲ့ဗီဒီယိုကိုပြန်ကြည့်မယ်ဆိုလို့ရှိရင်အရန်ကိုမှလည်းစိတ်ဝင်စားစရာကောင်းပြီးတော့ကြောက်စရာလည်းအရန်ကောင်းတဲ့ပေါ့နော်ဒီပြောရကုသတဲ့ဗီဒီယိုကိုကျွန်တော်တို့တွေ့ကြရတယ်ပေါ့နော်နောက်ပိုင်းမှာဆိုရင်အဲဆရာမော်ဘလာကိုတိုင်ကလည်းနေဝေးတွေကိုသူကိုတိုင်သွားရောက်ပြီးတော့ကုသမှုတွေကလည်းအသိမလောက်တော့ပေါ့နော်အသက်အရွယ်ကြီးလာတဲ့အခါကျတော့နီနာတဝိုက်ကမြို့နယ်တွေလောက်ကခေါ်တဲ့အခါမှာပဲသွားပြီးတော့လုပ်ပေးတာမျိုးတွေရှိလာတယ်ပေါ့နော်အဲအခါကျတော့ဒီကုသပေးတဲ့အဲကုစင်တွေကိုကြည့်လိုက်မယ်ဆိုတော့တော်တော်လေးကိုမှစင်တူယူမာလေးတွေကိုမြင်တွေ့ရတဲ့အခါကျတော့ကျွန်တော်လည်းကျွန်တော်ရဲ့မိတ်ဆွေတွေကိုဘာသာပြန်မပေးဖြစ်တာပဲဖြစ်ပါတယ်အဲမတင်ဆက်မပေးတဲ့အခါကျတော့လည်းဆရာမော်ဘလာရဲ့ပေးသက်တွေကလည်းကျွန်တော်ရဲ့အကောင့်မှာအများကြီးရှိနေတဲ့အခါကျတော့သူတောင်းဆိုကြတယ်ပေါ့နော်တောင်းဆိုတဲ့အကြောင်းကိုဒီညမှာတော့ကျွန်တော်ကအဲကုသပေးတဲ့ဒီကုသဖြစ်စင်နေတဲ့အခါမှာစိတ်ဝင်စားစရာကောင်းတဲ့ view တစ်ပုဒ်ကိုကျွန်တော်ရှာပြီးတော့ကျွန်တော်ရဲ့မိတ်ဆွေတွေကိုဒီညပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဒါကြောင့်အားလုံးပဲနားသိခံစားကြည့်ရှုပေးကြပါအောင်ခင်ဗျာကုသရမဘလာကုသပေးရမယ်အဖွားကတော့အခုမြင်တွေ့နေရတဲ့အဖွားပဲဖြစ်တယ်ပေါ့နော်ဒီအဖွားနဲ့ပတ်သက်ပြီးတော့အဖွားရဲ့သားရဲ့သမီးတွေမိတွေရဲ့ပြောပြချက်အရာကတော့သူတို့ရဲ့အမေအားတဲ့ဟိုရင်တော့ကလည်းလုံးဝမတူပေါ့နော်လက်ဘွားနဲ့လက်ခမုတ်ပုံစံမျိုးပေါ့နော်တော်တော်ကြီးဥမှာပြောင်းလဲသွားတယ်တဲ့ဘလို့ပဲပြောင်းလဲလာလဲဆိုတော့အမေအားတဲ့ရွာရိုးကိုပေါက်လျှောက်သွားတယ်တဲ့အယူတယောက်တိုင်ပေါ့နော်ရွာရိုးကိုပေါက်အချိန်မရှိအချိန်ခါတအိမ်ဝင်တအိမ်ထွက်လို့လျှောက်သွားတယ်ခါတည်းဆိုရင်ခွေးတွေကိုက်ပြီးတော့ဒဏ်ရာတန်ချက်တွေတဲ့အိမ်ကိုပြန်လာရတဲ့အချိန်ပေါင်းနဲ့မနေတော့ဘူးတဲ့တော်ရဲလေစကားတွေပြောရဲပေါ့နော်သမင်းဆိုရင်လည်းစားကျင်တဲ့အချိန်မှာသူပြန်စားတယ်တဲ့လျှောက်သွားနေတာပဲပေါ့နော်ဟိုဝင်းဒီထွက်နေအဲ့လိုမျိုးအဲထူးဆန်းတာကပေါ့နော်အချမ်းဝင်းထဲမှာရေကန်ကြီးရှိတယ်အဲ့ဒီရေကန်ကြီးနားကိုတောက်သွားပြီးတော့တယောက်တည်းစကားတွေထိုင်ပြောတာပေါ့နော်တနေ့လုံးတစ်ခါကျအဲ့မှာထိုင်ပြောစကားတွေပြောတာနေ့တိုင်းလိုလိုပေါ့နော်အဲ့မှာစကားတွေတော့တော့ပြောတယ်တဲ့အရေခံနားမှာပေါ့နော်အသားသမီးကြီးကမေးတာအမေဘလူတွေနဲ့စကားပြောနေတယ်လို့မေးတဲ့ခါမှာအဖေကဘာပြန်ပြောလဲဆိုတော့တေဆုံးသွားတယ်ရွှေမျိုးသားချင်းနေတယ်သူစကားပြောနေတာလို့သူပြောတယ်ပေါ့မမြင်ဘူးလားတဲ့သူ့ရဲ့အချိန်မှာရက်နေကြတာပေါ့နော်တေဆုံးသွားတယ်ရွှေမျိုးသားချင်းနေအများကြီးပဲသူနဲ့စကားပြောနေတာဆိုပြီးအဲ့လိုမျိုးပြန်ပြောတယ်တဲ့အဲ့တခါတည်းဆိုရင်လည်းအဲ့ဒီအရေခံနားမှာပေါ့နော်အဝစ်ဆက်လက်ချင်းနေမတို့ထိုင်တော့စကားပြောနေတာတွေကိုလည်းသားသမီးတွေမြင်တွေ့ရတယ်ပေါ့နော်ဒီနေ့စိတ်ပူလာတဲ့အခုရှိတာကပေါ့နော်အဲတစုံတစ်ခုဝင်ရောက်ပူကပ်ပြီးတော့ရေထဲကိုခုံချပြီးတော့ရင်းနေသေးဝါးမမျိုးတွေဗာမျိုးတွေကိုစိတ်တွေးပြီးတော့လည်းစိတ်ပူတယ်ပေါ့နော်ပြီးတော့သူတို့ရဲ့အမေရဲ့ပုံစံအားလည်းဟိုရင်နဲ့မတူဘဲနဲ့တော်တော်လေးကိုမှဟိုထူးထူးဆန်းဆန်းဖြစ်လာတဲ့အခါကျတော့သူ့ရဲ့စိတ်ထဲမှာသူတို့အမေကိုတခြားသူကပဲအောက်လမ်းနဲ့ပြူစားထားတာလားဒါမှမဟုတ်ရှင်အဲမကောင်းဆိုးဝါးတွေကပဲဝင်ရောက်ပူကပ်ပြီးတော့သူတို့အမေကိုဒုက္ခပေးနေတာလားပြီးတော့သူတို့အမေကတခုရှိတာကပေါ့နော်နတ်တွေနတ်တွေကိုယုံကြည်ကိုးကွယ်မှုကလည်းအားတန်တယ်ဒါကြောင့်နက်ကင်လာလားဆိုတာကိုလည်းသိကျင်တယ်ပေါ့နော်ဒါကြောင့်အဖေကိုတိတိကျကျသိကျင်လို့ဒါဆရာမော်ဘလာကိုဖိတ်ခေါ်ပြီးတော့လာရောက်ပြီးတော့ကြည်ခိုင်းတာပေါ့နော်သူတို့မေရဲ့အရှင်လေးကိုဒါကြောင့်ဆရာမော်ဘလာကလည်းသားသမီးတွေရဲ့ဖိတ်ခေါ်ချက်အတိုင်းအဖွားနေတဲ့ရှင်ကိုရောက်လာပြီပေါ့နော်ဆရာမော်ဘလာကခြံဝင်းနဲ့ဝင်ဝင်ချင်းပါပဲပေါ့နော်ဒီအော့အန်လာမျိုးတွေဖြစ်လာတယ်အော့အန်လာမျိုးတွေဖြစ်လာတယ်တန်းလာမျိုးတွေဖြစ်လာတယ်ပေါ့နော်အဲ့လိုမျိုးတွေဖြစ်လာပြီဆိုလို့ရှင်ဒါဆရာမော်ဘလာကုသပေးရမယ်လူနာနဲ့ဆရာမော်ဘလာရဲ့ဂျာမှာအမေရတဲ့ဝိညာဉ်အမောင်းလောကသားတွေရှိနေပြီဆိုလဲအဲဒိဗေကိုပြတတာပေါ့နော်လက္ခဏာပြတာပေါ့နော်အဲ့ဒါဆရာမော်ဘလာအိမ်ထဲဝင်ဝင်တဲ့အခါမှာသူ့ရဲ့ထုံးစံတိုင်းပဲအိမ်တိုင်ကိုရောက်ပြီဆိုလို့ချင်းအိမ်တွင်းအိမ်အပြင်နှံ့ကိုသူလိုက်လံပြီးတော့စာပွေစစ်ဆေးတယ်စာပွေစစ်ဆေးရတဲ့အဓိကအကြောင်းရင်းကလည်းထိုင်းနိုင်ငံမှာကဗုဒ္ဓဘာသာနိုင်ငံဆိုပေမဲ့သူတို့ကအဆောင်အယောင် AI နတ်တွေကိုယုံကြည်တတ်ဝင်ကိုးကွယ်မှုကအာတန်တယ်ဒါကြောင့်မလို့ဒီအဆောင်အယောင်လေးအဲဘာ AI နေဒီနှစ်ရုပ်တွေမှာထက်ထွန်းထားတယ်မြတ်တဲ့အမောင်ပြောကဝိညာဉ်သားလေးကတခါတည်းမှာကိုယ်ွယ်တဲ့သူကိုပြန်လဲပြီးတော့ပုကတ်နောက်ချက်တာမျိုးတွေလုပ်တယ်ပေါ့နော်အဲအဲ့ဒါကြောင့်မလို့ဘယ်အရာတွေကမှတဆင့်အဲပေါ့နော်သူ့ကိုလာပြီးတော့ထိတွေ့ပူလာပေးတယ်ဆိုတာကိုသိဖို့အတွက်သူကအပြေလိုက်ရှာတာပေါ့နော်အဲဆံမပါပြောလာတော့အိမ်ထဲမှာရှိနေတဲ့အရာတွေအေးပေါ့နော်ဒီအဆောင်အယောင်တွေမှာလည်းမြတ်တဲ့အမောင်ပြောကဝိညာဉ်တွေတွေကတ်နေတယ်တဲ့ပြောမှဆိုအိမ်ထဲမှာလည်းအိမ်မတန့်ဘူးပေါ့နော်ပြောချင်တာကပေါ့နော်အဲ့လိုမျိုးပြောတာပြီးတော့ဆံမပါကဒီအဖွားကိုလည်း
စစ်စစ်ကြည့်တယ်ပေါ့နော်အားလုံးသိရှိရန်အတွက်ပေါ့နော်အဖွားရှိမှရှိမရှိဆိုတာကိုလက်တွေ့တူကစမ်းသပ်ပြတာအဲ့ဒီအဖွားရဲ့မြေးတယောက်ကိုအဖွားနာမှာထိုင်ခိုင်းလိုက်တယ်ထိုင်ခိုင်းပြီးတော့ဆလောက်စင်းတယ်ထိုင်ခိုင်းလိုက်တယ်ပေါ့နော်ပြီးတော့အဖွားရဲ့မြေးရဲ့ခေါင်းပဲလက်တွေပဲဆံမဘလာထိလိုက်တယ်အဲ့လိုထိလိုက်ဆံမဘလာလက်နဲ့ထိလိုက်တဲ့အချိန်မှာအဖွားရဲ့မြေးရဲ့ခြေထောက်တွေထုံလာကျင်လာမျိုးတွေဖြစ်လာတယ်ဆိုလို့ရှိရင်သိကြပါအဲ့အဖွားရှိမှကမမြင်ရတဲ့အမောင်ပြောကားတွေပုကံနောက်ချက်နေတယ်ဆိုလို့အဲဆိုလို့ရတယ်ပေါ့နော်အဲ့ဒါကဒါသူစက်တက်ပြတာပေါ့နော်အားလုံးသိချင်ရတဲ့ပေါ့နော်အဲ့ဒါအဖွားချင်မှတော့ရှိနေပြီပေါ့နော်မမြင်တဲ့အမောင်ပြောကားတွေအသားသမီးတွေကိုမေးတယ်အဲမော်ဗလာကအဖွားကတဲ့အဲဘယ်သူတွေနဲ့နေတာလဲတဲ့အဖွားကလူနဲ့နေတာမျိုးတော့အသားသမီးပြောတာအဖွားကတပတ်ကိုတယောက်တည်းပဲနေတာတဲ့သူ့အိမ်ထဲသူနေတာတဲ့ဒါဆိုရင်ဟိုသမီးနေဟင်းတွေကသွားချက်ပြီးတော့ကျွေးရလာတဲ့အဲ့လိုလည်းမဟုတ်ဘူးတဲ့အမေကတပတ်သူပဲချက်စားတယ်တဲ့ဟောဘလိုကြီးတဲ့ပေါ့နော်အဲ့တော့ပြောတဲ့အခါမှာတော့သားသမီးတွေပြောကြချက်ကတော့အမေကလည်းသူ့ဘာကိုတယောက်တည်းပဲနေကျင်တယ်လို့သူပြောလို့ပေါ့နော်အားလုံးကအမေတယောက်တည်းပဲနေခွင့်ပေးလိုက်တာတဲ့ပြီးတော့သူတို့အမေနေတဲ့အိမ်ကိုကြည့်လိုက်မယ်ဆိုရင်လည်းသားသမီးတွေရဲ့အိမ်ကဘေးနားမှာကက်ရက်ပဲဒါပေမဲ့အဲ့ဒီအဖွားနေတဲ့အိမ်ကတည်တည်လေးသားသမီးတွေနေတဲ့အိမ်ကအဖွားနေတဲ့အိမ်ထက်မြင့်ပြီးတော့ပေါ့နော်ကြီးနေတယ်အဲမော်ဘလာပြောတာကမိဘနဲ့အိမ်မိဘအိမ်နဲ့တန်းတဲ့ကိုကစောက်မယ်ဆိုလို့ချင်းနေမိဘအိမ်ကသားသမီးအိမ်ထက်နည်းနည်းလေးမြင့်နေမှာအဆင်ပြေမယ်တဲ့ကြားညံ့နေတာမျိုးတွေသာသမီအိမ်ကအရှိမမိဘအိမ်ကနောက်မှာသာသမီအိမ်ကမိဘတွေအိမ်ကနေနေတာမျိုးတွေဆိုလို့ရှင်မကောင်းဘူးတဲ့တဲ့အိမ်မဟုတ်တဲ့အိမ်ခိုက်တာမျိုးတွေဖြစ်တတ်တယ်တဲ့မြန်မာဒလေးထုံးလန်းစင်လာဒလေးမှလည်းရှိလာတော့မသိဘူးပေါ့နော်ကျွန်တော်ကြားဘူးတလောက်ကတော့ရှိတယ်လို့ထင်တယ်ဗျကျွန်တော်တို့ပတ်မှုကျင်ပါလေကြားရတယ်ပေါ့နော်ဟိုမိဘအိမ်နဲ့တန်းတန်းနဲ့ဆောက်မယ်ဆိုလို့ရှင်မိဘအိမ်ကိုမကြော်အောင်ပေါ့နော်အိမ်တက်မကြော်အောင်တကယ်လို့ကိုကအိမ်မင်းမင်းစောက်မဲ့ဆိုရင်လည်းမစိုးသောသောကလေးမိဘအိမ်တက်နေနေလေးနှိပ်ပေးရတယ်ဆိုပြီးတာမျိုးကြီးကြားရတယ်ပေါ့နော်မဟုတ်လို့ရှိရင်အိမ်ဟိုက်တာမျိုးကြီးဖြစ်တတ်တယ်ဆိုပြီးတော့လည်းကြားဘူးနာပါရှိရဲ့အခုချက်ကဆရာမော်ဘလာကပေါ့နော်အဖွားနေတဲ့အိမ်နဲ့ပတ်သက်ပြီးတော့သားသမီးတွေကိုပြောတာကပေါ့နော်အဖွားကိုအဲ့ဒီအိမ်မှာဆက်ပြီးတော့နေခိုင်းမဲ့ဆိုလို့ရှိရင်တော့လုံးဝမတင့်တော့ဘူးပေါ့နော်လုံးဝလည်းမနေကောင်းဘူးပေါ့နော်သားသမီးတွေအိမ်ကမိဘအိမ်တက်မြင့်နေတယ်ပြီးတော့ကြားမှလည်းညက်နေတယ်လုံးဝအဆင်ပြေတော့ကြောင့်အိမ်ကိုဖြူဖြတ်တင်ဖြတ်ပလိုက်ပေါ့နော်ပြီးတော့ဒါမှမဖြတ်ချင်ဘူးဆိုရင်လည်းအဖောက်ကိုလည်းအမှထားလို့မရဘူးပစ္စည်းကိုတော့ပြပြတခုကိုလုတ်ပြလိုက်ဆိုပြီးအဲ့လိုမျိုးအကြံပေးတာပေါ့နော်ဆရာမော်ဘလာကလည်းအဖောက်ကိုသားသမီးရဲ့အိမ်မှာပဲထားစေချင်တဲ့အနေအထားမှရှိရပေါ့နော်အဖောက်တယောက်တည်းနေတာကိုလည်းဆရာမော်ဘလာကသဘောကျဖို့မရဘူးဒါကြောင့်မလို့သားသမီးရဲ့တသားလည်းရှိအောင်လို့ဆရာမော်ဘလာကအတင်းတိုက်တွန်းလာတယ်မြင်မိတယ်ပေါ့နော်အဲ့ကြောင့်သားသမီးအားလုံးတိုင်ပင်ကြပေါ့နော်ဒီအိမ်ကိုဖြတ်တင်မဖြတ်တင်တိုင်ပင်ကြဖြတ်မဲ့ဆိုလည်းဖြတ်ဖြတ်ဘူးဆိုလည်းကိုတော်အနေနဲ့လုပ်ပြဒါပေမဲ့သူ့အနေနဲ့ကလည်းဒီအိမ်ထဲမှာရှိနေတဲ့အညံ့တွေအားလုံးကိုဟိုတန့်ရှင်းသွားအောင်တော့အစီအစဉ်လေးနဲ့လုပ်ကြဆောင်ရွက်ပေးသွားမယ်ဆိုပြီးတော့လည်းပြောတယ်ပေါ့နော်ပြီးတော့နောက်တစ်ချက်ကအဖွားကိုဟိုကုသမယ်ဆိုရင်တော့ပုံမှန်အတိုင်းပြန်ဖြစ်နိုင်တယ်ဒါပေမဲ့အချိန်ကားတော့တလားလောက်တော့အချိန်ယူရမယ်ပေါ့နော်အဲတလားလောက်အချိန်ယူရမှဖြစ်တဲ့အကြောင်းမလို့အဖွားကိုသူ့ရဲ့အိမ်ကိုခေါ်သွားမယ်ဆရာမပါအဲ့လိုမျိုးပြောတာဆရာမပါအိမ်မှာလည်းခရီးအကြီးပဲညီမပြီးအားဆိုလို့ရှိရင်ခိုင်နှင်းဝေပုံစံမျိုးပဲသူကတော့ကလေးတွေလည်းစောက်ရှောက်ထားတယ်ပြီးတော့ညီမပြီးသားတချို့တွေလောက်ရှိသေးတဲ့သူရှိမှာပေါ့နော်အဲဒီမနာမကျန်းဖြစ်တဲ့သူတွေပြောကဆော့ခဲ့တဲ့သူတွေအဲထိုင်းအဖိုးအဖွားတွေအသားသမီးတွေစွန့်လွတ်လိုက်တဲ့အဖွားတွေကိုလည်းဆရာမပါတင်ပြီးတော့ကြွေးထားတာပေါ့နော်ခရီးဖွင့်ပြီးတော့အဲအဲကြောင့်သူ့အိမ်မှာခေါ်ပြီးတော့အဖွားကိုကုသပေးမယ်ပေါ့နော်ပျောကပိုင်းဆိုင်ရာနဲ့လည်းကုသပေးမယ်စိတ်ကျန်းမာရေးဆရာဝန်တွေနဲ့လည်းပြသပြီးတော့အဖွားကိုကုသပေးမယ်အဖွားကိုကြည့်ရတာကလည်းစိတ်ကျန်းမာရေးလည်းချိုးယွန်းနေတယ်လို့လည်းယူဆလို့ရတယ်ပေါ့နော်ဒါကြောင့်ဆရာမပါပျောကလည်းကုမယ်စိတ်ဆရာနဲ့လည်းပြမယ်ဒါကြောင့်သူ့အိမ်မှာတလားလောက်အချိန်ယူပြီးတော့အဖွားကိုကုသပေးမယ်ဆိုရင်တော့အဖွားကလူကောင်းအတိုင်းပြန်ပြီးတော့ဖြစ်လာမှာတော့သိကြတယ်တဲ့ဒါကြောင့်သူအိမ်ကိုခေါ်သွားမယ်ဆိုပြီးတော့သားသမီးတွေကိုသူပြောတာပေါ့နော်သားသမီးတွေအားလုံးကလည်းမော်ဘလာရဲ့သဘောထားအတိုင်းပဲအဖွားကိုခေါ်သွားခွင့်ပြုတယ်ပေါ့နော်ဒါပေမဲ့အဖွားကတော့မလိုက်ချင်းပေါ့နော်နည်းနည်းကြက်ကြက်ကန်နိုင်တယ်ပေါ့နော်အဲ့ဒါအားလုံးပဲအဖွားကိုချော်မော်ပြီးတော့အဖွဲ့စည်းတွေအားလုံးကချော်မော်သားသမီးတွေကလည်းနားဝင်အောင်ပြောရဲပြီးတော့ပေါ့နော်အဖွားကိုဆရာမော်ဘလာနဲ့ထည့်ပေးလိုက်တာပေါ့နော်ဒါကြောင့်အဖွားကတလားလောက်ဆရာမော်ဘလာအိမ်မှာနေနေတဲ့အခါမှာဆိုလို့ရှိရင်နောက်ပိုင်းမှာပင်ကိုအတိုင်းပြန်ပြီးတော့ကောင်းမွန်လာမယ်ပါပဲဖြစ်ပါတယ်ဗျာဟုတ်ကဲ့ပါဒီနေ့တင်ဆက်ပေးတဲ့စီစဉ်လေးကလည်းဒီညနေပြီးဆုံးသွားပါပြီအဆုံးတစ်ယောက်နားစင်ခန်းစားချစ်ချွတ်ပေးကြတဲ့တောက်စီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအားလုံးပဲကောင်းသောညနေဖြစ်ပါစေ